မင်္ဂလာပါရှင်ကျမတော့ခိုင်ပန်းနူပါဒီဗီဒီယိုမြင်တင်ကြားရဲ့နေ့လယ်12နာရီအချိန်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းယူဆကြမှာပါရှင်တောင်တွင်းကြီးမြို့မှာမနေ့ည9နာရီလောက်ကလူအစုနဲ့ဝိုင်းအုံမှုဖြစ်ပွားခဲ့ပေမဲ့ရဲတပ်ဖွဲ့ဝင်တွေကအချိန်မီတားဆီးနိုင်ခဲ့တယ်လို့သတင်းထုတ်ပြန်ရေးကော်မတီကထုတ်ပြန်ထားပါတယ်ဒီဖြစ်စဉ်မှာတောင်တွင်းမကွေကားလမ်းပေါ်မှာစိတ်သားလုပ်ငန်းလုပ်ကိုင်သူတယောက်ရဲ့နေအိမ်အနားကိုလူစုလူဝေးနဲ့ဂဲရီနဲ့ပစ်ပေါက်ခဲ့ကြပြီးရွှေကြာအင်းတရက်ကွက်ရှိဗလီဘက်ကိုတွားရောက်ရမှာရဲတပ်ဖွဲ့ကဗလီကိုပိတ်ဆို့ကာကွယ်ခဲ့တယ်လို့ဆိုထားပါဗျ။အဲ့ဒီလူအစုဟာဗလီကိုမဖျက်ရတဲ့အတွက်အစ္စလမ်ဘာသာဝင်တွေရဲ့နေအိမ်တကားတွေဈေးဆိုင်တွေကိုဖျက်ဆီးခဲ့ပါဗျ။ဒါအပြင်ဗလီမြောက်ဖက်တောင်တွင်းမကွေကားလမ်းပေါ်မှာလက်နက်တွေကင်ဆောင်ထားတဲ့လူ90လောက်နဲ့လာရောက်ကြည့်ရှုသူလူ400စုဝေးရောက်ရှိလာကြတဲ့အတွက်ဥပဒေနဲ့အညီလူစုခွဲရမှာရဲတပ်ဖွဲ့ဝင်တွေကဒိုင်းတွေအသုံးပြုခဲ့ရသလိုရာဘာကြီးတချို့အသုံးပြုခဲ့ရပြီးလူစုကွဲသွားခဲ့ပါတယ်။ဂဲပစ်ပေါက်တဲ့အဖွဲ့ကမောင်းနိုင်နှစ်ရက်ကွက်နေနှင်းကိုကိုလင်းကိုဖမ်းဆီးရမိပြီးတော့စစ်ဆေးနေပြီးတော့ကနအုစီစစ်ချက်အရရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့ကိစ္စတွေအပေါ်မတင်တဲ့လို့လှုံ့ဆော်တယ်လို့ထုတ်ပြန်ချက်ကဆိုပါတယ်။ဒီဖြစ်စမှာပါဝင်ပတ်သက်သူတွေကိုရှာဖွေဖမ်းဆီးရမိရေးဆက်လက်ဆောင်ရွက်နေပြီးစုပူမှုတွေပြည်ပခါတွေဖြစ်ပေါ်အောင်တွေးထုတ်လှုံ့ဆော်သူတွေကိုဥပဒေနဲ့အညီထိတိယောက်ရေးယူမှာဖြစ်ပြီးတော့ပြည်သူတွေအနေနဲ့ဥပဒေနဲ့အညီအေးချမ်းစွာနေထိုင်ကြပြီးကူညီကြဖို့ကိုလည်းအစိုးရကသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်နိုင်ငံအနှံ့အမျိုးကြီးတွေမှာလည်းလုံခြုံရေးအတွက်ရဲတပ်ဖွဲ့ဝင်တွေချထားတာတွေရှိနေပါတယ်။နိုင်ငံတော်သမ္မတဦးထင်ကျော်ဦးလန်းချောင်းခွဲစိတ်ကူတာမှုအောင်မြင်တယ်လို့သမ္မတရုံးကသတင်းထုတ်ပြန်ထားပါတယ်။သမ္မတဟာထိုင်းနိုင်ငံဘန်ကောက်မြို့မှာလိုအပ်တဲ့ကျန်းမာရေးစစ်ဆေးမှုခံယူဖို့စက်တင်ဘာလ10ရက်နေ့မှာတွားရောက်ခဲ့တာပါ။စစ်ဆေးရာမှာတော့ဦးလန်းချောင်းမှာခွဲစိတ်ကူတာမှုကိုစက်တင်ဘာလ10ရက်နေ့ကဆောင်ရွက်ခဲ့ရမှာတော့အောင်မြင်ခဲ့တယ်လို့ဆိုထားပါတယ်။နိုင်ငံတော်သမ္မတဦးထင်ကျော်ဟာပြီးခဲ့တဲ့နှစ်ဧပြီလကတည်းကနေပြည်တော်မှာရှိတဲ့ဂရင်းတထောင်စေယုံကြီးမှာနှလုံးရောဂါနဲ့ပတ်သက်လို့ကျန်းမာရေးစစ်ဆေးမှုခံယူခဲ့ရတာဖြစ်ပါတယ်။ဒုက္ခသည်တွေကိုကုညီကယ်ဆယ်ရေးတွေလုပ်နိုင်ဖို့အတွက်တလားကြာပြစ်ခတ်ရဆင်းမယ်ဆိုတော့အာဆာအဖွဲ့ရဲ့ကလန်ချက်ကိုအစိုးရကပယ်ချလိုက်ပါတယ်။နိုင်ငံတော်အတိုင်းအမြံယုံညွန်ကြားမှုချုပ်ဦးစော်ထီကသူ့ရဲ့ Twitter စာမျက်နှာအကြမ်းဖက်သမားတွေနဲ့ဆီဆက်ဖို့မူဝါဒမရှိဘူးလို့တုံ့ပြန်ပြောဆိုလိုက်တာပါ။အာဆာအဖွဲ့ကအပြစ်ရဆဲရေးကိုစက်တင်ဘာလ10ရက်နေ့မှာစတင်မှာဖြစ်တယ်လို့ကြေညာထားတာပါ။ဩဂလ25ရက်နေ့ကစပြီးအာဆာအဖွဲ့ကရခိုင်ပြည်နယ်မြောက်ပိုင်းမှာအကြမ်းဖက်တိုက်ခိုက်ခဲ့လို့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးတင်းရှောင်ရသူ3သိန်းနီးပါးရှိနေပြီးဒုက္ခသည်စခန်းတွေမှာပြည့်ကျက်နေတယ်လို့ကုလသမဂ္ဂကထုတ်ပြန်ထားပါတယ်။အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ရခိုင်ပြည်နယ်မှာကြေးရွာပေါင်း59ရွာကနေအိမ်ပေါင်း 8,000 နီးပါးမီရှို့ဖျက်ဆီးခံခဲ့ရတယ်လို့အစိုးရကသတင်းထုတ်ပြန်ထားပါတယ်။နေရစွန်ခွာထပြေးလာသူဒေသခံတိုင်းရင်းသား26,000ကျော်ရှိနေပြီလို့ဆိုထားပါရဲ့ရှင်။အကြမ်းဖက်တိုက်ခိုက်မယ်လို့သတင်းတွေထွက်ပေါ်နေတာကြောင့်မောင်းတော်မြောက်ပိုင်းကဒေသခံ1,200ကျော်ဟာမင်းညပိုင်းကမောင်းတော်မြို့ပေါ်ကိုအရေးပေါ်ပြောင်းရွှေ့လာခဲ့ပါတယ်။စက်တင်ဘာလ17ရက်နေ့ကအကြမ်းဖက်သမားတွေကြီးရွာတွေကိုဝင်ရောက်အကြမ်းဖက်မယ်လို့သတင်းတွေထွက်ပေါ်နေတာကြောင့်အခုလိုတက်မတော်အကူအညီနဲ့မောင်းတော်မြောက်ပိုင်းကြီးရွာတွေမှာပိတ်မိနေတဲ့သူတွေကိုဘေးလွတ်ရာကိုရွှေ့ပြောင်းပေးရတာလို့နန်းတာတောင်ပရဟိတကျောင်းမှာကျောင်းထိုင်စီရတော့ဥစာရနာက DVB ကိုမိတ်ပါတယ်။နန္တာတောင်ကျောင်းပရဟိတကျောင်းကကျောင်းသားကျောင်းသူအပါအဝင်တာယာကုံတင်ပေါ်လှတမန်တစ်ကြီးွာတွေကဒေသခံတွေဟာစက်တင်ဘာလ10ရက်နေ့မနက်ပိုင်းကထွက်ပြေးလာခဲ့ကြတာပါ။ထွက်ပြေးတင်းရှောင်လာတဲ့ဒေသခံတွေဟာမောင်းတော်မြို့မှာရှိတဲ့ဒုက္ခသည်စခန်းတွေဖြစ်ကြတဲ့မြို့မကျောင်းနဲ့သာသနာ့ဘိတ်မှန်မှာခိုးလုံနေကြတယ်လို့ဆရာတော်ကမိတ်ပါတယ်။ဩဂုတ်လ25ရက်နေ့ ARSA ဘင်္ဂါလီအကြမ်းဖက်သမားတွေကနန္တာတောင်ပရဟိတကျောင်းကိုမိရှုဖျက်ဆီးခဲ့ပါတယ်။ထိုင်းနိုင်ငံရဲ့ဇက်မျိုးဖြစ်တဲ့ကော့တောင်းမျိုးမှာစက်တင်ဘာလ10ရက်နေ့ကစတင်ပြီးရဲအကန့်အသတ်မရှိလုံခြုံရေးတွင်းမြင့်ချထားလျက်ရှိရဲလို့ကော့တောင်းမျိုးနယ်ရဲတပ်ဖွဲ့ကပြောပါရယ်ကော့တောင်းမျိုးကိုဝင်လို့ရတဲ့ရေလန်းကုန်းလန်းဝင်ပေါက်တစ်လျှောက်မှာညာဦးပိုင်းလှဲ့ကင်းညာနက်ပိုင်းလှဲ့ကင်းနေတဲ့အရင်ကထက်လုံခြုံရေးအထူးစက်မှတ်ဆောင်ရွက်ထားပါရယ်ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့အကြမ်းဖက်မှုတွေနဲ့ဆက်ဆက်ပြီးမျိုးနယ်အတွင်းကိုအချိန်မရွေးဝင်ရောက်ပြီးတော့ဖောက်ခွဲဖျက်ဆီးရေးလုပ်ငန်းတွေလုပ်ကင်လာနိုင်တဲ့အတွက်ဒီရပိုင်းအတွင်းမှာလုံခြုံရေးကိုတွင်းမြင့်ချထားရတာဖြစ်တယ်လို့ကော့တောင်းမျိုးနယ်ရဲတပ်ဖွဲ့မှရဲမှုစောမှုရှိက DPP ကိုပြောပါတယ်ပြီးခဲ့တဲ့ဩဂုတ်လအတွင်းကလည်းခိုးဝင်ဘင်္ဂါလီ10ယောက်ကိုဖမ်းဆီးရမိခဲ့တာဖြစ်ပါတယ်ရှင်ရခိုင်အရင်းနဲ့ပတ်သက်ပြီးအကြမ်းဖက်သမားတွေသတင်းတွေကြောင့် ARI တိုင်းဟင်္ဒရာမြို့နယ်မြို့ဝင်ကြီးဂိတ်တွေမှာညစဉ်ညတိုင်းကားတွေဆိုင်ကယ်တွေကိုစစ်ဆေးတာတွေပြုလုပ်နေပြီးနေဘက်တွေမှာလည်းဟင်္ဒရာမြို့နယ်အတွင်းရဲကားတွေနဲ့လှည့်လည်ပြီးလုံခြုံရေးတင်းကျပ်ထားပါတယ်ရဲအုပ်ကိုနေမျိုးလင်းကတော့အခုလိုညဘက်တွင်မှာဂိတ်တွေကနေတားဆီးပြီးစစ်ဆေးရတာဟာရခိုင်အရေးခင်းတဲ့ပတ်သက်ပြီးအကြမ်းဖက်သမားတွေနေရာစုံထွက်ပြေးနေကြတဲ့အတွက်ကျွန်တော်တို့မြို့နယ်တွေကိုဝင်လာနိုင်တဲ့ဂိတ်ပေါက်တွေကနေအခုလိုတားဆီးပြီးစစ်ဆေးမှုတွေပြုလုပ်ရတာရဲ့တရားဝင်လက်နက်တွေတည်ဆောက်လာတာငွေရစေဝါတည်ဆောက်လာတာတို့ကိုပါတခါတည်းအခုလိုဖမ်းဆီးနိုင်ဖို့အတွက်အခုလိုစစ်ဆေးမှုတွေပြုလုပ်နေတာလို့ DPP ကိုပြောပါတယ်
Maninyaga, Yakai Munes, a dream yuma, Lonzoe, Yaya, Mia Piane, Mupe, Lake, and Samuel Kebare. Satimala Satianima, Jampa the Mariga, Dakai Melu, the Rinu Tobonia Jam. Shed up where Gar says he, Motor Sanga, Zina Selon, a Kinlari Pilo Kebare, Ladu, Yango Mupa, Way, Mumanang, and Murutro, Mimama, Lonzoe, a dread Jamma Sicilari, Losani Bare, Yakai Minema, Pipone, a Jampa Murines, a Sabi, a Jampa the Mariga, Nujirima, a Jampa Pauquerari, Lola, and Nello, Suyagale, the Bibio Sotabare. ရန်ကုန်ဒလတရားတိဆောက်ရေးကိုမြန်မာစစ်မှုစစ်ကဲကော်မဏီကနေကွမ်ကော့ပင်မဲ့လဲဒီတရားမပြတ်နိုင်ဘူးလို့ဒလမြို့နယ်တိုင်းဒေသကြီးလူတော်ကိုယ်စားလှယ်တူကပြောဆိုလိုက်ပါတယ်ဒီသတင်းကိုတော့စုံမှုအောင်ကပေးပို့ထားပါရှင်ရန်ကုန်ဒလမြို့ကူတရားကိုရန်ကုန်နိုင်ငံတော်မြို့နယ်ဘုံယူလန်ကနေမတဆောက်လို့စတင်မာလာခုနှစ်ရည်ကရန်ကုန်တိုင်းလူတော်မန္တလေးစီမံကိန်းနဲ့စီးပွားရေးကော်မတီကိုစစ်က
ဒီရောက်တာထုတ်ဖို့မြန်မာစက်မှုစက်ကောင်ကတာဥက္ကုကိုထုကတင်ပြခဲ့တာပါကိုရီးယားမြန်မာချစ်ကြီးအတွက်နှစ်နိုင်ငံဆွေးရတဲ့သဘောတူထားတာကြောင့်အဲ့ဒီတင်ပြမှုကအောင်မြန်မာမဟုတ်ဘူးလို့တိုင်းရာကြီးလို့တော့ကိုယ်စရတဲ့ဥက္ကပြောပါတယ်ကိုရီးအတ္တအကျိုးစီးပွားတစ်ခုတည်းထည့်တွက်ပြီးတော့လောက်ခဲ့မယ်ဆိုရင် အဲ့တော့အဲ့စက်မှုစိတ်ကံဖြစ်တဲ့ကော်မတီခေါ်တဲ့ဥကလည်းအဲဒီစိတ်ကံကနေဟာတနေရာရာကိုထွက်ခွာပေးရလိုက်မယ်တေးကြတယ်အဲ့တော့အဲ့အနေထားတစ်ခုကိုအဘတို့ကသိနေတယ်တို့တော့အဘတို့ကအတတ်နိုင်ဆုံးပြည်သူလူထုတွေကိုဟာလာလမ်းပေါ်မရောက်အောင်အဘတို့ကမေတ္တာရခံထားတယ်ဘလောက်ပဲကန့်ကွက်ဟာလာဒီတရားမပြတ်နိုင်ဘူးရန်ကုန်ဒလမြေကိုတရားကို2023တာတွေကိုပါဆောင်ရွက်ထားပြီးဖြစ်ပါတယ်အဲ့ဒီဒါအချိန်မှန်ကိန်းကိုစတင်မလာဝဲလောက်မှာတင်တာခေါ်ဖို့အစီအစဉ်ထားတဲ့အပေါ်စက်မှုစစ်ကမ်းကနေအခုလိုကန့်ကွက်ခဲ့တာပါတရားတိစာဖို့အချိန်ဒီမှာကန့်ကွက်တာဟာမရိုးသားဘူးလို့ဒလိုင်းချမ်းပြေအတင်းဥက္ကဋ္ဌကပြောပါတယ်ဒီမြေတိုင်းတာမှုတွေလည်းလုတ်စမ်းသက်ပြီးစမ်းမြေစမ်းသက်မှုတွေလည်းလုတ်ထားပြီးပြီရောကြီးတွေလည်းပေးပြီတရားတကယ
ဟိုပို့မလဲလဲပြောမှာဆိုတိတ်မယိုးသားဘူးတော့မြင်တယ်ကိုရရမြတ်ချစ်ကြည်တရားတိစားဖို့ဒလာမျိုးနဲ့ကတာနာရဲ့စာအုပ်တွေနေအိမ်တွေတမန်ဝင်နေရာတချို့ကိုဖြတ်သိမ်းခဲ့ရပြီးရောချင်းဝဲတုံးမီလီယံလောက်ပေးချေထားပြီးဖြစ်ပါတယ်တရားတိစားမဲ့ပေါ့လမ်းမတော်မျိုးနဲ့ကဒေတာကန်တွေကကံကွက်ကြပြီးမဲ့ဒလာမျိုးနဲ့ဒေတာကန်တွေကတော့တိစားပေးဖို့တောင်းဆိုနေပါတယ် ဒီစီမံကိန်းတစ်ခုပြတ်မယ်ဆိုရမယ်ဆိုလို့ရှိရင်တော့ဒါအများကြီးဝန်ထဲတစ်ချက်သွားမယ်လေတိုးတက်မှုဖွင့်ရုံးမှုတွေလည်းအများကြီးကျွန်တော်တို့နောက်ကျကြံခဲ့မှာပဲတိုင်းပြည်အတွက်အမှတ်ရထားတဲ့ကြောက်တိုင်တော့မှဆွေပေးရမယ်ပုံစံဖြစ်နေပါတယ်ဒါပေမဲ့ဒီကြောက်တိုင်အကိစ္စမရှိဘူးဆွေပေးမယ်ဘာလို့လဲဆိုတော့ဒလာမျိုးနဲ့ဖွံ့ဖြိုးမယ်ပတ်ဝန်းကျင်မြို့နယ်တွေဖွံ့ဖြို
ဒီနေ့ကတော့ဒီပြည်ပြည်ဆိုင်ရာစေကန်စုလေစေကန်ခုနှစ်ခုနဲ့ဝန်ကြောင်စေကန်တို့ကိုထိခိုက်နေတာကြောင့်စေကန်ကုမ္ပဏီတွေကကံကွက်စာပေးပို့ခဲ့တာပါကျွန်တော်ကစုမှုအောင်ပါရခိုင်ပြည်နယ်အတွင်းမှာဖြစ်ပေါ်နေတဲ့အကြမ်းဖက်တိုက်ခိုက်ခံရတဲ့ဒေသခံပြည်သူတွေအတွက်စာနယ်ဇင်းကားတွေပါဝင်လှူဒန်းပေးဖို့အမှုပညာရှင်တွေကလှုံ့ဆော်နေပါတယ်ဒေါက်တာအောင်ကသတင်းပေးပို့ထားပါရဲ့ရှင
ยังไงดีมาเนี่ยมาชีวิตจันโอเยโอปริตติโกวิโยมีมาเนี่ยดูเนี่ยอะไรอ่ะทีนี้วิโยโอเคโอเคปอนอ่ะพี่นี่เลยใครแทนตะคุมาวันนี้วิวคุณยิ่งทั้งวันบุรีวิวเปิดเผยไทยตัวเจ็บมาเลยครับ สเตมาลากูยันนี่มาจ่ายเด็ดเดี๋ยวสาวเกิดมีนิดดูมือนี่เทมันเนี่ยทารานี่จะเปิดตาด้วย
เตยเอาส่งในด้วยไม่สวยตั้งไงจีนี่สุบ่าวป่าวินบีจะขายบีเนี่ยมาจำเป็นขังเงียอะไรทุกข์เดรีกูกูนี่บ่ด้วยจะขายบีเนี่ยสิบเอ็ดสองทุกข์เดรีตำรวจตารีเช็ดทุกข์วินนี่ด้วยลุงเอ๋จะเต็งเตียตรงเต็งตรงตังกูลูรอบีจังได้มาจะขายมีตาลุงมุกเกจีอพยกูลูรังเกบาร์เลยคู่รอดีอาณาเอกากาโลมาลงเล่าสูบไม่ซาลูวันนี้ลุยอะไรนี่ได้คู่เดาเชื่อว่า จำเราได้จำเราได้ในตลาดลู่เนี่ยเจ้าเนี่ยมีอะไรดูดีมีอะไรนี่จ้าเลยลู่กองลงเลยมีอะไรอย่างนี้จ้าได้ในตลาดกองเลยตั้งแต่เราเป่าเงินดูแนวตัวอย่างว่าชอบนับไปเลยโอ้ดูเยอะเลยเป็นเล่าเช่นนี้ที่จำเลยไม่ตีหัวเนาะไอ้จุดเราจะดีอาร์ยี่ตัวผู้ลงโอ้ส่วนนี้นั่นแหละนั่นเลยไปก็จำเราติดตัวเรื่องเล่าลู่ไม่ยากเลยไอ้เชี่ยส่วนนี้นั่นแหละเชี่ยเราเปลี่ยนวิโร อืมอะคุทำไมยืดตัวบ่ได้ถ้าเรื่องนี้ส่วนนี้เราไม่ใช่จีมาเลยจะเราไปดูดูแลกันเลยตอนนี้เราวางกูนี่ยาวเลยนะเช้าคืนที่ได้ด้วยจำเป็นต้องแข่งขันยามเช้ามาดูยันติดดาวสุดด้วยมาดูข้าวเดือดสุสุบ้านนัทฮังจะคุลงนี่ใจยาวเลยเช้าคืนนี้มาจำเป็นต้องแข่งขันอะไรเนี่ยเป็นตบีลูรอบิสยาโรจิกาหน้าเดจิจำเป็นพิเศษอะไรไม่พิเศษบุนั่งเงาสุยันเนี่ยตั้มรู้กูที่ที่ยาวยาวกากวยไปบุทุ่มยิ่งใจแข่งจะกูเลย เอากูแล้วนึกสักกูยังนี่ก็ทุบยังเกวาร์เลยใช่จะมาดูดวงกันเรียนไปบูทาร์บ้างเชิงอุโมงค์ทะเลยี่ท่าและเส้นยี่ดีสิมันกินสามยาปีสิ่งยิ่งก็จะเจ้าหน้าที่จะมองหนึ่งเกี่ยวกับยี่กูจะเจ้าเจ้าเวทเชื่อชั้นในนอมาพิบาร์เลยที่จังกูรู้เองให้เมียกับเรียนไปบูทาร์บ้างเชิง มาหนึ่งมาจะทานแล้วเส้นยี่ดีสามยาตามะดีก็จะทานแล้วมาจีลีบ้างเนี่ยประมาณเจ้าเชิงอุโมงค์ทะเลยี่ท่าและเส้นยี่ดีสิมันกินสามยาปีสิ่งยิ่งก็จะเจ้าหน้าที่จะมองหนึ่งเกี่ยวกับยี่กูจะเจ้าเวทเชื่อชั้นในนอมาพิบาร์เลยที่จังกูรู้เองให้เมียกับเรียนไปบูทาร์บ้างเชิง สมัยกาลช่วงนี้เราจำยันนายมาพิบิสมัยนี้สองยันในเรื่องขี้เจริญสิบยังขี้เจริญในกูเลยปุ่มมันพิสูจน์ในอ่ะสิเจริญในบ้านเลยที่มีท่าแล้วสิมีเต็มอุปสงค์ต่างกันจ้าจริงแท้ทว่าเชื่อชาในเมลุสุวาเลยตุเลชิมาเราอย่างว่ามันเลยแรงไปมาจะท้าขี้เจริญสักชั่วนายก็ปีนมาเราจะโน้ตดีสิมาเกย์ปีด้วยน้องคนนายดีดีเสร็จ เดี๋ยวมีเส้นหน้าอีกแล้วจันโอรุยอมแม่มาเลยยอมแม่เนี่ยก็มาเส้นหน้าอีกแล้วที่ส่วนใหญ่เชื่อชาในมาใช่ปะจันโอรุเลยที่ตอนนั้นเราดีวีนวัดจิตกุลมาที่เราไม่ยาอีจันโอรุที่ผู้ชายเนี่ยสะดวกวันนี้จันนะที่เราไม่วันนี้อุตส่าห์จะมาจันโอรุแรงเยอะมาไอ้แรงยอมยาจ้าเราแรงเนี่ยก็จันโอรุดีก็แรงมาดีกว่าจันโอรุอัพเกรดดอกป่า แต่เราเนี่ยประเดี๋ยวเราอย่างว่ามันไม่ได้เราเนี่ยก็เจ้าของมันไม่ได้เนี่ยประเดี๋ยวเราเจ้าของพี่เลยเนี่ยประเดี๋ยวเราเนี่ยพี่ชายพี่เลี้ยงพี่สถานะเส้นยันเดินยังจำพี่บอกแล้วไหมสู้จูการจูเรนเนี่ยประเดี๋ยวจุดเด่นลีลาสังเกตท่าจังเลยพี่บอกว่าเลยลูกพี่ลาเลยเจ้าจังโมช่วงนี้อะไรมาคุณเอาว่ารู้บ่ต้องมาตรวจสอบว่าเอซิเดนิกูบุรุษพี่ลาเลย เช่นนี้อยู่ชีวะอีทัวร์ที่เอามือเลยเราไม่พี่เอามาดูดูเอ็ดเดียวเนาะโอ้สองยี่หกดีกว่าสองยี่หกเลยชีวะผมว่าพี่สโลชีเลยชีสโลชีแต่ผมอยู่บ้านยี่ท่าแรงอะเส้นมีเนี่ยสองยี่หกเลยไอ้มาเลยจะนอนดูดาเส้นที่เจ้าบ่เนาะแกมเปญเนี่ยบ่เนาะที่ตัวนี้จะนอนสักสองยี่หกเลยชีวะผมว่าพี่ดูรายละเอียดมาเล็กแค่สั้นๆได้กี่ตัวเราจริงปีหน้ามาชีบ่เนาะจะโอ้เจ้าหน้าที่เงี้ยอยู่เลยจะเอาที่ปีหน้าไปเลย พอเปลี่ยนเลยลูกเดียวนั่นก็จะเราคิดดีมาเลยจะเราดูดีลูกอะไรบ่เนาะแต่ตัวเจ้าหน้าที่ก็ได้สิลูกนั่นลูกเดียวสองคนตัวมาสิ่งนี้เป็นอะไรบางคนสิ่งนี้เป็นสัญญาต่อมาพี่เด็กด้วยมีตั้งเส้นมือเนี่ยประเดี๋ยวจะต้องอะไรรอสิลามาโมโหฟุลูพี่ว่าเลยยันเอาเมียพี่ลามาเจ้าแล้วเมียเวียมันในทางจะได้ปีดูรีกูรอปีนี้เป็นลงเงินสองยอดได้พี่ลูกตัวเมลูสบายเลยจะน้องก็ไอ้ใครเมียบ้า อินโดนีเซียมุ่งมุ่ยในกุฎายอุจิธานากับอุจิมูเท่าๆอุจอมีอุสานดอกพยาสัตย์มาลากุยนิกาในขณะที่ว่ามาเรื่องสันต์กาวสิ่งหนึ่งสันต์กาวอยู่เกเรลูยูเนตเรื่องมุ่งมุ่ยในกุฎายอุจิธานากับพยาวาเลยในขณะที่ว่าเรื่องที่อาอุจอมูเซมุ่ยในปุบังบีอพยพในพยาควบีรอในท้องสัตว์ชิคุเนสันวายละเรื่องสันต์กาวสิ่งสุดท้ายในกาวยามาแค่แค่ไม่ใช่สิ่งไหนบุญชีวีบี จู่สุดท้ายก็อยู่ได้เพียบเลยนี่คือในอันนี้มันสิ่งที่สบิดในงานของเขาอยู่เมื่อสี่เซนในท้องสัตว์ชิคุเนสันวายละที่ยังนี่ก็สาดจีบีอินโดนีเซียดูมาเชียจีวารีเนสัยยังไงน้องพี่เต้จีวาตรงจะตีวากูเช่นจะลาจ้าสุดท้ายก็อยู่ตัวมาพี่จังเราจะอุจอมิวกาสุวารีในขณะจีวามาเอจีเดียเช่าเสน่ห์พมจังจะจังตีลาเชียงจังในจังดูกา
sin de kaun ne noa jwe khwe jet be rwe ko sayin kaun yu nai ga ba le shin mon pi ne paung myo ne sin jai ajin u si jaw thau scan ma september la 9 ye ma nat pai ga ajin da ri tha shi ya ajin da ait saung ne ma sait jwa se pya rwe ne sait jaw rwe twe shi phan mi ga ba le ajin scan da win shi tu rwe ha ajin da ait saung rwe ko shaung takin sit se mu pyu lut kha ya ga ni phan mi ga da phit de lo စင်းကြိုက်ကုန်းထုတ်စကန်းကလက်ထောက်ညွှန်ကြားမှုဥအောင်လွင်မှုကပြောပါတယ်လူတက်မှုနဲ့1036နှစ်ကြာနေတဲ့ကြော့ကြော့ခကြော်ရည်ရဲ့အိယာကျန်းခင်းအန်ဝက်ကနေပြီးတော့ မလေးရှားအလုပ်ကန်ရှာဖွေရေးအေဂျင်စီတွေအနေနဲ့ အစိုးရရဲ့စည်းမျဉ်းတွေအရမလေးရှားနိုင်ငံကိုတစ်နှစ်ကိုအလုပ်သမား85ယောက်ပုံမှန်စေလို့ရမှာပါ ဒီလိုဆက်လွတ်နိုင်မှာပဲလိုင်စင်တက်တန်းတို့ခွင့်ရမှာဖြစ်ပေမဲ့လက်ရှိအချိန်မှာမလေးရှားနိုင်ငံကိုတရားဝင်အလုပ်သမားစေလွတ်ခွင့်ကိုအလုပ်သမားဝင်ကြီးဌာနကပိတ်ပင်ထားတာဖြစ်တဲ့အတွက်အေဂျင်စီတွေအနေနဲ့အခက်အခဲဖြစ်နေတယ်လို့ပြောပါတယ်ဒီလိုင်စင်ရဖို့အတွက်ကိုသူကငွေကျွန်တော်ဒီပိုဇစ်ပေးခဲ့ရတယ်နောက်တော့ပိုင်ဆိုင်မှုပြတယ်ပိုင်ဆိုင်မှုပြတယ်ကြောင့်အယောစားရှိတာဟောတိတ
ရတဲ့ကပ်ပါသူမလေးရှားလုံးမယ်မလေးရောက်ပြိုက်တာကိုတနေ့ပြီတော့ပြည်သူလိုက်စရာပြတ်သိမ့်ခံသူရင်းတာတရားတရဲရည်သူဖြစ်တယ်ဆိုတာကဖြစ်တယ်မြန်မာနိုင်ငံအလုသမားဝင်ကြီးဌာနအနေနဲ့မလေးရှားနိုင်ငံကိုတရားဝင်အလုသမားစေလွှတ်ခွင့်ကိုပိတ်ထားတာ6လကျော်ရှိနေတာပါမလေးရှားနိုင်ငံကိုတည်တံ့အလုသမားရှာဖွေပေးတဲ့ agency တွေအနေနဲ့ရပ်တည်ဖို့ခက်ခဲနေတယ်လို့ပြောပါတယ်ဒါကြောင့်ထိုင်းပို့တဲ့ agency ရဲ့လည်းမလေးပို့ကြတာပါပဲဂျပန်ပို့တဲ့ agency ရဲ့လည်းမလေးကိုပို့ကြတာမလေးကတော့ကင်းတဲ့သူ agency ကနည်းပါတယ်နည်းပေမဲ့သူများတွေကြတော့ချိုးကြတော့ဒီလိုတွဲဘက်တခြားနိုင်ငံတခုရှိတဲ့အတွက်သူကတခြားကိုပဲအာရုံပြုပို့ကြတာဟုတ်ပြီဂျပန်နဲ့မလေးပို့တဲ့လူဆိုရင်ဂျပန်ကိုပဲအာရုံပြုပို့လာတယ်မလေးကိုရက်လိုက်ထိုင်းနဲ့မလေးကိုဦးစားပေးပြီးပို့နေတဲ့ agency ဆိုရင်ပို့တာထိုင်းပဲဦးစားပြီးတော့လုပ်တော့တယ်မလေးကိုမလုပ်တော့ဒါပေမဲ့ကိုရီလိုမျိုးမလေးကိုပဲအဓိကထားပြီးပို့နေတဲ့ agency ကြတော့တော်တော်လေးအကျက်ရိုက်စတေမာလာ9ရက်နေ့ကအလုသမားဝင်ကြီးဌာနကိုအလုသမားတွေတရားဝင်စေလွှတ်ခွင့်ပြုဖို့အတွက်မြန်မာပြည်ပအလုတ်ကန်ဝန်ဆောင်မှုလုပ်ငန်းရှင်များအဖွဲ့ချုပ်အနေနဲ့အေဂျင်စီတွေနဲ့တွေ့ဆုံကဆွေးနွေးမှုပြုလုပ်ခဲ့ပါတယ်။ဆွေးနွေးအကြံပြချက်ကိုစတေမာလာအတွင်းမှာပဲဝင်ကြီးဌာနကိုတင်ပြတောင်းဆိုသွားမှာဖြစ်ပါတယ်။ကျမစိုးရိမ်စွာပါရှင်။အခြေခံမြညာအစ်စ်မှာစာမေးပွဲအောင်ချက်ရခိုင်နှုန်းမြင့်မားဖို့စာတက်မြောက်ရေးနဲ့ဒေတာဖွံ့ဖြိုးမှုကူညီရေးအဖွဲ့ကတနိဒာရင်းနဲ့ပြည်နယ်လေးခုကိုတွားရောက်တင် जा ပေးနေပါတယ်ဒီသတင်းကိုတော့စုစုတွေကပေးပို့ထားပါတယ်ရှင်ငါ့ဒီမှာဒီဆုံးချက်ဝင်နေငါပြောမယ်ဆိုလို့2018ခုနှစ်မှာအခြေခံပညာဆင့်အထမတန်းနော်မတန်းနဲ့လက်သမားတန်းတက်ရောက်နေတဲ့အကြောင်းသားအကြောင်းသူတွေအောင်ချရနှုန်းမြန်မာဖို့လေ့ကျင့်တင် जा ပေးမှုတွေကိုလှုံ့ဆော်တော်မယ်လို့စတက်မြောက်ရင်းနဲ့ဒေတာဖွံ့ဖြိုးမှုကူညီရေးအဖွဲ့ကပြောပါတယ်အခုလိုတင် जा ပေးမှုတွေကိုတော့ချန်ပီယံတွေစကိုင်းတိုင်းမင်းလေးတိုင်းနဲ့ရော်ဒီတိုင်းတွေကမျိုးရှင်မျိုးမှာတင် जा ပေးတော့မှာပါတိတိပြည်သူတွေဆောင်းနေမြောက်တို့လူမျိုးတော်ဆီတီပြင်းမျိုးဆိုရင်ခံတော့တယ်ဆောင်းရခါတိုင်းလည်းလူမျိုးတော်အားလည်းကျတော့ဆောင်းနေတယ်လူပိနေမြောက်အားလုံးကျေနပ်မရှိဘူးဆောင်းနေဒီရှင်နေမနေရှင်းလာမဲ့ဒီမတော်ဆက်ကုန်ဩဂတ်ကလည်းတော့တော့ရှိတယ်မျိုးဒီလေဒီကစတက်မြောက်ရင်းနဲ့ဒေသဖွံ့ဖြိုးမှုကူညီရေးအဖွဲ့အနေနဲ့မြန်မာနိုင်ငံရဲ့ဖွံ့ဖြိုးမှုနေပါတဲ့ကျေးလက်ဒေသမှာကြောင်သားတွေစတက်မြောက်ရင်းနဲ့အောင်ချရခိုင်နှုန်းမြန်မာဖို့အတွက်တင်ကြားပို့ချမှုတွေကိုလှုံ့ဆော်နေတယ်လို့ကျေးလက်နေပြည်သူတွေကျန်းမာရေးကောင်းဝင်ဖို့အခမဲ့စေကူတာပေးမှုတွေနဲ့လူမှုအကျိုးပြုလုပ်ငန်းတွေကိုလှုံ့ဆော်နေတာပါအောင်ချရခိုင်နှုန်းမြန်မာဖို့အတွက်လှုံ့ဆော်ရမှာကြောင်သားတွေကိုစာတင်ကြားပေးရုံအပြင်ဆရာဆရာမတွေကိုလည်းတင်ကြရင်းနည်းလမ်းတွေကိုပို့ချမှုတွေလှုံ့ဆော်နေလို့ဆိုပါတယ်။ရှစ်တန်းပြောရစီကအောင်ချက်မြန်မာရေလိုအပ်တဲ့ကြောင်းမှန်းတမ်းပေါ်ဒါပါလို့ဖိနေစမောက်ကိုဖွင့်သွားပါတယ်။ဒါပေမဲ့ဒါလာပေါ်တော့ခုကဒီနိုင်နေဆိုခုကမိတ်ဖို့ဆိုအဲ့ဒါကလေးကိုပေးတယ်။စာသင်ခန်းထဲမှာကလေးတွေကိုသင်ပါတယ်။
အပြင်ကတချင်နိုင်နေကြတာမှာဆိုရင်လက်ရှိတင်ရပြင်းနေစာမလေးတွေပြန်ပြီးတင်မှုတင်ပြီးမတ်တပ်ပြီးပြေးခဲ့ပါတယ်ဒါမှမဟုတ်ခလေးတွေရောဆံမတွေနှစ်ခုစလုံးဘယ်ဆုံးအားလုံးလုပ်ပေးခဲ့တာစတဲ့မြောက်ရည်နဲ့ဒေသဖွံ့ဖြိုးမှုကုညီရေးအဖွဲ့အနေနဲ့စတင်မလစီအန်နီကနိုင်ငံတကာစတဲ့မြောက်ရည်အနေနဲ့ကိုစစ်သုံးနှစ်မြောက်မြမအတော်လုံးနဲ့အခမ်းအနားကိုရန်ကုန်တက္ကသိုလ်တောင်ငူဆောင်မှာကျင်းပခဲ့ပါတယ်။အဲ့ဒီအဖွဲ့မှာတော့အခြေခံပညာကျောင်းတွေတက္ကသိုလ်တွေနဲ့ကောလိပ်ကျောင်းတွေကအငင်းကြားဆရာဆရာမတွေပါဝင်တာဖြစ်ပြီးအဲ့ဒီအဖွဲ့မှာအဖွဲ့ဝင်300ကျော်ရှိပါတယ်။ကျွန်မကစုစုတွေ့ပါရှင်။ရှိခိုင်းမီနယ်မြောက်ပိုင်းမှာဖြစ်ပေါ်နေတဲ့အစွန်းရောက်အကြမ်းဖက်တိုက်ခိုက်မှုအပေါ်ကန့်ကွက်ရှုတ်ချတာနဲ့ဒေသရင်းတည်ငြိမ်အေးချမ်းမှုအမြန်ရရှိရေးအတွက်ပသိမ်မြို့မှာမနေ့ကနေ့လယ်ပိုင်းကတော့လူအင်အား 2,000 နီးပါးဆန္ဒဖော်ထုတ်ခဲ့ကြပါတယ်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေတွေဟာအစွန်းရောက်အကြမ်းဖက်အုပ်စုတွေထိုးနှက်မှုကိုရင်းဆိုင်ဖြေရှင်းနေရတဲ့အပြင်စင်ကဲဖြစ်စဉ်တွေမပေါ်ပေါက်ရေးအတွက်အစိုးရတက်မတော်နဲ့လုံခြုံရေးအဖွဲ့တို့ရဲ့ကျိုးပန်းလှုပ်ဆောင်နေတဲ့အပေါ်မှာတိုင်းရင်းသားပြည်သူတည်ရဲ့လုံကသွေးစည်းမြို့စွာပါဝင်ကျိုးပန်းသွားဖို့အရေးကြီးလို့ဒီလိုပြည်သူတွေဆန္ဒဖော်ထုတ်ပွဲကျင်းပရတာလို့ဒီဆန္ဒဖော်ထုတ်ပွဲကိုဦးဆောင်သူတို့ဖြစ်တဲ့ဦးတီဟာကပြောပါတယ်ဆန္ဒဖော်ထုတ်သူတွေဟာအစိုးရအကြမ်းဖက်ဝါဒမှန်သမျှစန့်ကျင်ကြောင်းတွေးကြော်ခဲ့ပြီးတော့ပသိမ်မြို့အနှံ့လှည့်လည်ဆန္ဒဖော်ထုတ်ခဲ့ကြပြီးဆန္ဒထုတ်ဖော်မှုကိုတော့ငြင်းချမ်းစွာနဲ့ပဲပြန်လည်ရုပ်သိမ်းခဲ့ကြတယ်လို့ဆန္ဒပြရမှာပါဝင်ခဲ့တဲ့မြို့ကန်ဦးတန်းဝင်းကပြောပါတယ်မြန်မာမတန်ဆွမ်းဝီချဲဘတ်စကတ်ဘောအသင်းအနေနဲ့မကြာမီကျင်းပမဲ့ပါရာဂိမ်းပြိုင်ပွဲမှာတတိယနေရာရရှိဖို့ပဲကြိုးစားရှင်းပြရဖို့ရှိပါတယ်ဒီသတင်းကိုတော့ထက်လူကပေးပို့ထားပါတယ်ရှင်မြန်မာမတန်ဆွမ်းဝီချဲဘတ်စကတ်ဘောအသင်းအနေနဲ့နာမည်မလေးရှားပါရာဂိမ်းမှာဝင်ရောက်ရှင်ပြိုင်မှာဖြစ်ပြီးတော့အသင်းပေါင်း6သင်းဝင်ရောက်ရှင်ပြိုင်တဲ့ပြိုင်ပွဲမှာတတိယကျေးဇူးရရှိဖို့ပဲကြိုးပမ်းသွားရမှာဖြစ်တယ်လို့ဆိုပါတယ်ဒီနေ့လဲနှစ်တန်းပဲဝင်ပါပဲ 3-3 ရော 5-5 ရောဒီနေ့လဲ6တင်းပဲလက်ရှိကတော့စင်ပေးထားတာ6တင်းပေါ့ကာလာအတွက်ကတော့ဒီနေ့ကတော့ဖိလစ်ပိုင်နဲ့ပဲတတိယလူရမှာပါဘာကြောင့်လဲဆိုတော့ဟိုထိုင်းနဲ့အိရှင်းကမလေးပေါ့မလေးနဲ့ကဖာသကန်ပဲယူနေတာသူတို့ကအာရှအဆင့်နေသူတို့အဆင့်ကတော့နည်းနည်းလူသေးတယ်လူသေးရဆိုတော့ဖိလစ်ပိုင်တောင်မှဒါကျွန်တော်တို့က6နှစ်စောတယ်သူတို့အသင်းဖွဲ့ကြီးထားတာပေါ့အာကျွန်တော်တို့ကနောက်ကလိုက်ရတာပေါ့ဒီနေ့ကတော့3-3မှာ4မှတ်နဲ့ရှုံးခဲ့တယ်ပေါ့ဒါအပြင်ကစားသမားတွေရှာပါမှုကြောင့်နိုင်ငံအဆင့်နေရာတနေရာရရှိဖို့အခက်အခဲလည်းရှိနေပါတယ်အောင်မြင်မှုရရှိဖို့အနေငယ်ရုန်းကန်ရတဲ့အခြေအနေဖြစ်ပြီးတော့အင်အားကြီးထိုင်းနဲ့အင်ရှင်မလေးရှားအသင်းကိုကြော်ပြတ်ဖို့မလွယ်ကူတဲ့အနေအထားမှာရှိနေပါတယ်ဝီချဲဘတ်စကတ်ဘောအာကစားနည်းကတော့ကစားသမားရှားတယ်ဆိုတော့ဘလူကောင်းလဲခုနှစ်ကြိမ်မြောက်မှာ7ရောင်မွေးလိုက်တယ်7ကြိမ်မြောက်ကြတော့9ရောင်ပဲရတာကျန်တဲ့ကစားသမားတွေကသူ့အလုံးနဲ့သူ့ပေါ့မဆော့နိုင်ကစားသမားကိုလည်းမထိန်းနိုင်ဘူးနောက်အခု7ကြိမ်မြောက်မှာ10ရောင်သွားတယ်အခု9ကြိမ်9ကြိမ်မြောက်ကြတော့6ရောင်ပဲရကျန်တာအစ်ထည့်ရတာအဲကြတော့7မရောက်တော့ဘူးဟိုဒီကစားသမားတွေကဘလူကောင်းလဲမထိန်းသိမ်းနိုင်နိုင်ဘူးတကယ်တမ်းဆိုရင်ဒီ4-5နှစ်အတွေ့အကြုံဆိုတာဒီပလန်နဲ့သွားမယ်ပေါ့နော်မပြတ်ဟိုလည်းဒီစုစုတီးတီးနဲ့သွားမယ်ဆိုရင်ဒါပြောလို့မရအောင်မလေးရှားတောင်ခြံဖိုင်နယ်လောက်တောင်ဟိုမှန်းလို့ရအဓိကကစားသမားမထိန်းနိုင်ဘူးဒီမှာမင်းပြောရရင်ပတ်မှုမှုပေါ့အဲ့ကစားသမားတွေပတ်မှုမှုပေါ့ရှိတယ်နောက်တစ်ခုကသူတို့ရဲ့စာဝင်နေရေးပေါ့ကစားသမားတွေစာဝင်နေရေးရှိတယ်အဲ့ကြောင့်ကစားသမားတွေကိုမထိန်းနိုင်ဘူးမထိန်းနိုင်တဲ့အတွက်အသေးရောက်လာအစားအပြန်စားအသေးရောက်လာအစားအပြန်စားအရှိမရောက်တော့ဘူးတရှိချိန်မှာမတန်ဆွမ်းဘတ်စကတ်ဘောကစားသမားတွေအနေနဲ့တရုတ်နိုင်ငံမှာတွားရောက်ပြီးတော့ joint training ပြုလုပ်ခဲ့တာကြောင့်အတွေ့အကြုံသစ်တွေရရှိခဲ့ပြီးတော့လာမယ့်ပြိုင်ပွဲမှာအကောင်းဆုံးရှင်ပြိုင်ကစားနိုင်ဖို့မျှော်လင့်နေကြပါတယ်ကျွန်တော်ထက်လူပါခင်ဗျာအကြမ်းဖက်မှုဖြစ်နိုင်တဲ့အနေရကြောင့်ရွှေ့ဆိုင်းခဲ့တဲ့ကာဂျစ်စတန်နဲ့မြန်မာအသင်းတို့ရဲ့ပွဲစဉ်နဲ့ပတ်သက်ပြီးပြန်ကစားမယ့်ရက်ကိုညှိနှိုင်းနေပါတယ်ဒီသတင်းကိုတော့လွှမ်းမိုးအောင်ကပေးပို့ထားပါတယ်ရှင်အရှဖလားခြေစစ်ပွဲစဉ်ဖြစ်တဲ့ကာဂျစ်စတန်နဲ့မြန်မာလယ်ယူစင်အသင်းတို့ရဲ့ပွဲစဉ်ကိုအကြမ်းဖက်မှုအနေရရှိတာကြောင့်ရွှေ့ဆိုင်းခဲ့တာဖြစ်ပြီးပြန်ကစားမယ့်ရက်ကိုညှိနှိုင်းဆွေးနွေးနေတာပါအဲ့ဒီပွဲကိုကြားခွင့်မှာဝယ်ရှင်ပြန်ကစားဖို့စီစဉ်နေပြီးကိုကြားစိတ်အားလုံးကိုကာဂျစ်စတန်ဘောလုံးဖွဲ့ချုပ်ကကြားခံရမှာပါပွဲရွှေ့ဆိုင်းခဲ့တာနဲ့ပတ်သက်ပြီးအသင်းနဲ့အတူလိုက်ပါခဲ့တဲ့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ် CEO ကအခုလိုပြောပါတယ်
Terus malam pun juga dalam sihir itu di hotel lah eh. Tapi kalau di di pulau ubah no, oh terrorist threat sihir itu jauh malu. Terus ya prime minister juga, oh cancel tumpah postpone lebih bu request lebih barai supaya lebih jauh. Eh kalau jalan jenaruh baru, oh jenaruh pun ni ni ada jodoh macam ni lah. Mian lebih tapi dah, ada yang leh. Air di jauh pida sihir itu jauh malu. Kesahajin jauh, biasa. Biro terpakai deh. Tapi terus AFC usah tu ada kamera AFC ya. Postpone lebih buat terbaru tu lagi deh. Pada ini nengah ini wen lah terlalu. Bro, tiada pialu mea. Tuah piala aga security banyak tuah piala aga, no. So longjong ye jalan betul mac jono ruah. Oh, amak kanje piwa mbinai usah ni thamac jono ru belum amak kanye. Jono le makan kira mana bo, no. Kira jono ni ne usara makan kira le mana. Mian dong mian terkira le mana. Bosat tu ruah nanya ye soya kurai aga jono ru longjong ye piwa ku amak makan nai usah ni thamac jono ru makan deh. มาเลเซียเดี๋ยวฮะจำเป็นมูอันเดียวเจ้ามีอารมณ์เปลี่ยนแล้วในบูจูบังเกอร์เป็นแม่เลี้ยงแค่สิโลนับเพื่อคุยเปลี่ยนแล้วเกี่ยวกับว่าก็จะสแตนบอลลงไปจูบังเกอร์ลงจูยเป็นมูจีนีเนี่ยพัฒนาไปเลยเดี๋ยวมีเดียยาสีก็คุโรเปียวอะไรที่ยุคยาจีเลือกไปตัวเลยเขามาแล้วในนี้เราสู้อยู่แล้วมาตัวตัวชาแนลเงี้ยมาตัวตัวเราตัวเราเว้ยในเงี้ยเลยพี่ดาวตัวเราอาเซียนเงี้ยมาหัวที่อาชาส่งพี่ตัวเราช่วยเช่าเนาะอาชาเนี่ยเ
ကျွန်တော်တို့နောက်ကွယ်မှာရှင်ပြန်ကစားရမှာပါရွှေဆိုင်ကလေးပထမကြောပွဲစဉ်ကိုအဲ့ဒီပွဲစဉ်နောက်ပိုင်းမှာရှင်ပြန်ကစားရမှာဖြစ်ပြီးရက်သမတ်နိုင်ရဲ့အတွက်အာရှဘောလုံးပွဲချုပ်နဲ့ဆွေးနွေးနေစေဖြစ်ပါတယ်ကျွန်တော်လွှမ်းမိုးပါပါခင်ဗျာ TVB ရုပ်မြင်သံကြားရဲ့နေ့လယ်12:00နာရီအချိန်သတင်းတွေကိုရှုစားကြရတာပါနေ့လယ်1:00နာရီမှာလည်းထပ်မံရရှိတဲ့သတင်းတွေကိုဖြည့်စွက်ပ